တော့ကျွန်တော်လုပ်နေတဲ့အလုပ်ပေါ်ယုံကြည်မှုအပြည့်ရှိတယ်။ကျွန်တော်ရဲ့တက်ကက်အတင်းပိုင်ရှင်ကစတက်ကက်ပေးထားတမ်းစင်းချင်ဘူးကျွန်တော်ကဒီတမ်းစင်းထက်ဝေးရအလေလက်ကိုကျွန်တော်မှန်းထားတယ်ဆိုတော့ဒီနောက်ပွဲအုပ်နောက်ဆုံး9ပွဲမှာပေါ့အုပ်တမတ်ရပြီတပွဲမှာတမတ်ရပြီကျွန်တော်အနိုင်ဆုံး10မှ12မှလောက်မှန်းထားတယ်ပြင်လဲပြင်စရာယုံလဲယုံကြည်ဆိုတော့ရမယ်ဒီကနေ့